ရန်ကုန်နည်းပညာတက္ကသိုလ် YDU မှာအာရှပစိဖိစက်ကရနိုင်ငံပါဝင်တဲ့အင်ဂျင်နီယာအဖွဲ့ချုပ် Federation of Engineering Institution of Asia Pacific FEIAP ကအတိမတ်ပြုတဲ့အင်ဂျင်နီယာဆိုင်ရာပညာရဲ့ရှိခူမှတက်ရောက်နေတဲ့ကျောင်းသားတွေဟာတည်ကြားမှုကာလပြီးဆုံးမဲ့2018ခုနှစ်မှာအာရှပစိဖိစက်ကရနိုင်ငံအတိမတ်ပြုပွဲလက်မှတ်ရရှိသွားမှာဖြစ်တယ်လို့မြန်မာနိုင်ငံအင်ဂျင်နီယာကောင်စီဥက္ကဋ္ဌဒေါက်တာချာလီတက်ရဲ့ပြောကြားချက်အရသိရပါတယ်တရားမှုကာလပြီးဆုံးတဲ့အခါစာဝတ်ပွဲစစ်ဆေးမှဖြစ်ပြီးအာရှပစိဖိတ်အစိုးရအတွက် FEIAP ရဲ့သတ်မှတ်ချက်တွေနဲ့အညီအောင်မြင်ခဲ့တဲ့ကျောင်းသားတွေရဲ့အင်ဂျင်နီယာပညာရပ်ဟာအာရှပစိဖိတ်အစိုးရရှိမှဖြစ်တယ်လို့မြန်မာနိုင်ငံအင်ဂျင်နီယာကောင်စီဥက္ကဋ္ဌဒေါက်တာချာလီတက်ကပြောပါတယ်ပထမဆုံးအဆင့်ကရှိနေတဲ့ကျွန်တော်ကအဲ့ဒီတင်တန်းတွေတော့တက်တယ်ပေါ့သူတို့တွေကတင်တယ်ပေါ့တင်ပြီးတော့ဖွဲ့ပြီးနေတဲ့တင်တန်းတွေကိုစီစစ်ဖို့ပေါ့စီစစ်ပြီးတော့အတိမတ်ပြုဖို့ဟာဆက်လုပ်တယ်ပေါ့အခုဒီတက်ကတော့ကโปรแกรม6ခုပေါ့ဘွဲ့တင်တာ6ခုဖြစ်ပြီပေါ့ဒါပေမဲ့ဒီဘွဲ့တင်တာကနေပြီးတော့ကျောင်းသားမအောင်သေးဘူးကျောင်းသား2018မှာတော့ပြောရမှာပြောရပြီးလို့ရှိရင်တို့တစ်ခါထပ်ပြီးတော့ဆရာတို့ပြန်လာဆစ်မယ်ပေါ့ပြန်လာဆစ်လို့တတ်မှတ်ထားတဲ့တို့တတ်မှတ်ထားတဲ့အရေးချင်းတွေတတ်မှတ်ချက်တွေနဲ့ညီလို့ရှိရင်ဆရာတို့ကအဲ့ဒီ Asia Pacific အစဉ်ရမှာပေါ့အရင်ကမြန်မာနိုင်ငံကိုနိုင်ငံတကာပညာရေးတိုင်ဝမ်ကဆက်ဆံမှုမရှိခဲ့ပေမယ့်လက်ရှိမှာနိုင်ငံရေးအပြောင်းအလဲကြောင့်နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုတွေရှိလာပြီးတက္ကသိုလ်တွေကိုနိုင်ငံတကာအသိမှတ်ပြုခံရဖို့ဆောင်ရွက်နေကြတဲ့အဖွဲ့အစည်းတွေကလည်းဝင်ရောက်လာနေပြီဖြစ်တယ်လို့သိရပါတယ်လက်ရှိမှာပြည်ပကအင်ဂျင်နီယာပညာရှင်တွေပါမောက်ခတွေကရန်ကုန်နည်းပညာတက္ကသိုလ်ကျောင်းသားတွေကိုအရေးသွေးစစ်ဆေးပေးတာတွေပြုလုပ်နေသလိုပြည်ရင်းကအင်ဂျင်နီယာပညာရှင်တွေကလည်းစနစ်တင်နဲ့တင်ကြားမှုတွေပြုလုပ်နေပြီးနိုင်ငံတကာအဆင့်ထိတက်လန်းနိုင်ဖို့ဆောင်ရွက်နေတယ်လို့မြန်မာနိုင်ငံအင်ဂျင်နီယာကောင်စီနာယကဆောက်လုပ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးဝေခိုင်ကပြောပါတယ်တက္ကသိုလ်တွေကကိုယ့်အကူအတိမတ်ပြုလို့မရဘူး။အဖွဲ့အစည်းတခုကနေပြီးတော့အတိမတ်ပြုပေးရတာ။ဒီလိုဆောင်ရွက်တဲ့အဖွဲ့အစည်းကတော့ဒီ FIAP ဆိုတဲ့အဖွဲ့အစည်းပဲ။ Engineer ဘာသာရပ်နဲ့တင်းတဲ့အကြောင်းတွေကိုသူတို့အတိမတ်ပြုလိုက်တယ်ဆိုရင်ဒီအကြောင်းကပထမဆုံးတော့ data အဆင့်ပေါ့။တရားနဲ့တရားအတိမတ်ပြု။ဒါသူတို့ရဲ့အဖွဲ့ဝင်တက္ကသိုလ်တွေကလည်းပြန်အပြန်အလှန်သူတို့အတိမတ်ပြုကြတာ။အဲ့ဒီ process ကတော့အခုပို့ပြီးတော့ပွင့်လာပါတော့နော်။ဒီတော့သူတို့လည်းဒီမှာပြည်တော့လည်းသိမပတ်သက်ဘူးပေါ့။ပြီးတော့ဒီမှာကရှိတဲ့တက္ကသိုလ်ကြီးတွေကိုလည်းဒီ step တွေတော့စပြီးဆောင်ရွက်နေပါတယ်။ဘာမှမပြင်းရတက်ကြည့်နော်ဒီကျောင်းကြီးကိုတော့စပြီးတော့ဒီပါပရိုဖက်ဆာလေးလည်းလာတယ်ဒီလိုပြင်းရအင်ဂျင်နီယာကြီးတွေနဲ့ကျောင်းဝဆရာကြီးတွေနဲ့ပူးပေါင်းပြီးတော့ဒီတက်ကတူကြီးကိုတဖြည်းဖြည်းနဲ့ဒေတာဆိုင်ရာတက်ကတူကြီးတွေအတိမတ်ပြုအောင်နော်အဲ့ဒါမှတဆင့်နိုင်ငံတကာအတိမတ်ပြုတဲ့တက်ကတူကြီးတွေဖြစ်အောင်ဒီလမ်းကြောင်းတွေတော့ကိုစပြီးပွားနေပါတယ်မြန်မာနိုင်ငံကနည်းပညာတက္ကသိုလ်တွေထဲမှာရန်ကုန်နည်းပညာတက္ကသိုလ် YDU ကအာရှပစိဖိတ်အစိုးရပထမအဦးဆုံးစတင်ရရှိခဲ့တဲ့တက္ကသိုလ်ဖြစ်ပြီးအဲဒီလိုရရှိခဲ့တာဟာမြန်မာနိုင်ငံရဲ့အင်ဂျင်နီယာပညာရပ်တွေနိုင်ငံတကာအဆင့်မီတယ်ဆိုတာကိုပြသနိုင်တာပဲဖြစ်တယ်လို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းဒုတိယအထွေထွေတွင်းရင်မှူးဦးလာကျိုင်ကပြောပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ Technological University YDU Accredited စပြီးတော့အချိန်ကြီး Audit စစ်ဆေးပြီးတော့လုပ်ပါပြီနောက်ဆုံး COE စနစ်နဲ့ကျွန်တော်တို့တင်ကြရတဲ့ကလေးတွေဟာ2018ခုနှစ်ဆိုရင်ပွဲရပါတယ် YDU ကပွဲရတဲ့အင်ဂျင်နီယာကျောင်းသားတွေဟာအာရှပစိဖိတ်18နိုင်ငံမှာကျွန်တော်တို့အသိပံ့ပြုပါတယ် Credited University လို့ကျွန်တော်တို့ပရမအူဆုံးမြန်မာနိုင်ငံဆရာတဲ့ University ပါခင်ဗျာကျွန်တော်တို့နိုင်ငံဟာ International Level ကိုဒီဟာအင်ဂျင်နီယာတွေဝင်ရောက်ပြီးတော့သူများနဲ့ရင်ပေါင်းတမ်းပြီးလုပ်နိုင်တယ်ဆိုတဲ့အားလေးကိုပြတဲ့သဘောပဲဖြစ်ပါတယ်မြန်မာနိုင်ငံမှာအင်ဂျင်နီယာပညာရပ်ကို1895ခုနှစ်ကတည်းကစတင်ခဲ့ပြီး1912ခုနှစ်မှာ GDI ကိုစတင်ဖွင့်လှစ်ခဲ့ပါတယ်1916ခုနှစ်မှာမြန်မာနိုင်ငံအင်ဂျင်နီယာများသက်မှတ်ကကိုဖွဲ့စည်းခဲ့ပြီး1924ခုနှစ်မှာတော့ရန်ကုန်တက္ကသိုလ်အင်ဂျင်နီယာမဟာဌာနပေါ်ထွက်ခဲ့ပြီးအင်ဂျင်နီယာဘွဲ့တင်တန်းကိုစတင်ဖွင့်လှစ်ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုဆန်ရွန်နျူးပြူတို့ကရန်အောင်ထွန်းနဲ့တင်းတင်းစောတို့ကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေကတင်ဆက်ထားတာ